ဆဆခြင်းဆွေးနွေးခြင်းတဲ့အချက်ကလေးကဒီလိုပါဒီနေ့ဒီရက်မှာဆိုရင်ကျွန်တော်တို့ကဒီ HIV AIDS ပေါ့ HIV ဆိုတာယောဂပို့ AIDS ဆိုတာယောဂပေါ့နော်ဒီ HIV ယောဂပို့ကုသဖို့အတွက် ART ဆေးတွေဆိုတာကျွန်တော်တို့အခုကျွန်တော်တို့နိုင်ငံမှာလဲကြဲကြဲပြန့်ပြန့်ကျွန်တော်တို့ ART Center တွေမှာဒီဆေးတွေဝင်ငှပြီးတော့အခမဲ့ကုသပေးတယ်ပြုစုစောင့်ရှောက်ပေးနေတဲ့အချိန်လေးဒီရောက်သွားပါပြီကျွန်တော်တို့ပုဂ္ဂလိကကန္တာမှာလဲဒီဆေးဝါးတွေကိုလွယ်လွယ်ကူကူနဲ့ကြဲကြဲပြန့်ပြန့်ကျွန်တော်တို့ဟိုဝယ်ယူသုံးစွဲလို့ရတဲ့အချိန်တွေမှာရှိတယ်အခုလက်ရှိကျွန်တော်တို့အနေထားရနားလည်ထားတာတော့ဒီဆေး ART ဆေးတွေကိုမှန်မှန်ကျွန်တော်တို့စနစ်တကျတောက်သုံးမယ်ဆိုရင်ပုံမှန်တက်တန်းအတိုင်းပုံမှန်တက်တန်းဒီပါအတိုင်းနေထိုင်နိုင်မယ်ဆိုပြီးတော့အများကလက်ခံလာတယ်အဲ့ဒီတော့တစ်ချိန်တော့ကုရနတ်တိဆေးမရှိဆိုပြီးအတမန်ထိတ်လန့်ချောက်ချားစရာကောင်းတဲ့ယောဂတခုကဒီနေ့ဒီရက်မှာဆိုဆေးတစ်နေ့တစ်လုံးပဲတောက်ယုံနေဟာပုံမှန်တက်တန်းအထိနေနိုင်သွားပြီဆိုတော့ကျွန်တော်တို့စိတ်ပူစရာရှိသေးသလားဒီယောဂနဲ့ပတ်သက်ပြီးတော့နော်ကျွန်တော်တို့ထိတ်လန့်ချောက်ချားစရာရှိသေးလားဖြစ်လာရင်ဆေးတစ်နေ့တစ်လုံးတောက်လိုက်ရင်ဒါပုံမှန်တက်တန်းနေသွားမှာပဲနော်စီဂျိုယောဂဖြစ်တာမှဆေးတွေအများကြီးတောက်ရသေးတယ်နှလုံးယောဂဖြစ်တာမှဆေးတွေအများကြီးတောက်ရသေးတယ်ဒီယောဂဖြစ်လာရင်ဆေးလေးတစ်နေ့တစ်လုံးတောက်ရုံနဲ့ပုံမှန်တက်တန်းတိုင်းနေနိုင်မယ်ဆိုရင်ကျွန်တော်ပြဿနာပြေလည်သွားပြီလားပေါ့နော်ကျွန်တော်ထိတ်လန့်ချောက်ချားစရာမရှိတော့ဘူးလားပေါ့နော်ဒီဟာလေးကိုကျွန်တော်ဆွေးနွေးချင်တာပါနည်းနည်းလေးဖြေပေးပါဟုတ်ကဲ့ပါဆရာကြီးကျွန်တော်ဆရာကြီးဆွေးနွေးတာလေးကိုကျွန်တော်စပြီးဆွေးနွေးချင်ပါတယ်ခင်ဗျာတော့တခုကတော့ဆရာကြီးပြောဆိုပါတယ်ခင်ဗျာဒီခေတ်ဒီခါမှာတော့ဖြင့်စီးပွားရေးရဲ့ထည့်မြှင့်မှုအာနိသင်ရဆိုရှင်တော့တော်တော်ကြီးပဲအဆုံးချက်နေပါတယ်ဒါကြောင့်မို့လို့ယောဂကုသတဲ့ခါမှာလည်းယောဂပူရီကိုတော်တော်လေးနေနေလေးကုနိုင်တယ်အတွေ့အကြုံမှာဆိုရှင်ယောဂပူအနည်းဆုံးအဆင့်ရှာမလို့ရတဲ့အဆင့်ဆိုတဲ့နေရာတွေလည်းရောက်အောင်လုပ်နိုင်ပါတယ်အကူကအားကိုလည်းတက်အောင်ပြန်လုပ်နေပါတယ်ဒါကြောင့်မို့လို့ဒီစီးတီကိုတောက်လျှောက်တော့မှာဆိုရင်တောက်လျှောက်နေကောင်းနေမှာပဲဆိုပြီးတော့ရေဘူးကတော့ပြောလို့ရပါတယ်ခင်ဗျာသို့တော့လည်းပဲကျွန်တော်နည်းနည်းလေးပြန်စစမှာကဘယ်အချိန်မှာဆေးစကုသတဲ့ဆိုတော့စစမှာမျိုးကျွန်တော်ထင်ပါခင်ဗျာယောဂပိုးဝင်လာကြနေပြီကိုကအားတအားကြနေပြီဆိုတဲ့အဆင့်ရောက်မှာဆေးစကုမယ်ဆိုရင်တော့ပြန်လည်ပြီးတော့ကောင်းဖို့ဆိုတဲ့အချက်ကသင်စားမလွယ်ပါဘူးခင်ဗျာမပြောလို့လည်းဆိုတော့အခြားခွင်းယူယောဂတွေတွဲရှိနေပါတယ်ကိုကနဲ့တအားကြနေပြီဒါအစင်ဆိုလို့ရှိရင်ဒီကိုက CD4 လို့နဲ့တိုင်းမယ်ဆိုရင် CD4 ကတရားအောက်50အောက်ဖြစ်နေပြီဒါဆိုရင်ပြန်လည်တက်ဖို့ဆိုတာလေတော်တော်လေးအချိန်ရင်းယူရပါတယ်အဲ့လိုပြန်မတက်ခင်ကြတဲ့မှာရှားယောဂါတွေကြောင့်မလို့လဲမူပြီးကြမ်းမိုက်ဆိုးရွားနေတယ် even အထိကိုက်ပြီးတော့ဆိုးရှုံသွားတယ်အသက်ဆိုးရှုံနေစင်တော့ရောက်နေပါတယ်ဒါကြောင့်မဒါဆိုးဆိုးစီးစီးကုတဲ့အသူတွေပါလေယောဂအစင်ဆိုးဆိုးစီးကုတဲ့သူတွေပါလေအများကောက်ဖို့ရှိပါတယ်ခင်ဗျာဒါကတော့ပထမဆုံးပြောချင်ပါတယ်ဆရာကြီးခင်ဗျာအမနိကတော့ဆေးအမှန်မှန်တော့ပါမယ်ဆရာခင်ဗျာဆေးအမှန်မှန်တော့တဲ့ဟာအရေးကြီးပါဆေးအမှန်မှန်တော့ပြန်တော့လိုက်ပြန်လိုက်တော့လိုက်ပြန်လိုက်ဆိုယောဂကိုကဆေးကိုယဉ်ပါသွားနိုင်နေဆိုရင်လည်းနောင်ဆေးမတူးတော့တာသူကြည့်ခင်နေပါတယ်တတိယချက်ကဘယ်ဆေးဝါးပဲမဆိုဒီခေတ်ဆေးတွေကဘေးရွေအာနိသင်ရန်နေတယ်ဆိုတော့လည်းပဲအနေနဲ့အများတော့ရှိသေးတာပါပဲအဲဒီခါဒီကိုလည်းပဲပုံမှန်ဆောင်နေပြပြီးတော့စစ်ဆေးနေဖို့လိုပါပါတယ်ကြောက်ကတ်ဆိုရင်ကြောက်ကတ်အသေးဆိုတဲ့တဲ့ဒီဟာဒီကိုကိုယ်မစစ်စေးမနေမိဘူးဆိုရင်လည်းတခါသူတို့ကြောင့်မလို့ယောဂပို့တော့တတပါရဲ့တခြားကြောက်ကယောဂတို့အသေးယောဂတို့ဥပမာသူတို့မဟုတ်အစီများတဲ့ယောဂတို့နှလုံးယောဂတို့ဆိုတာဒီလေဝင်ရောက်နိုင်တဲ့ကြောင့်မလို့ဒါဒီလေရေးကြည့်တယ်ကြောက်မလို့နေကောင်းနေဆိုတော့လည်းပဲပုံမှန်စစ်စစ်နေတာလုဖို့လိုရမှာပါဆရာကြီးမြတ်နောက်တစ်ခုပေါ့နော်ကျွန်တော်မြင်တာဖြစ်လာတဲ့အခါမှာဆေးတောက်လိုက်ရင်ပြီးသွားတာပဲဆိုတဲ့ကိစ္စလေးပါကျွန်တော်တို့ကကိုခန္ဓာထဲမှာခုခံစွမ်းအားကို CD4 count ဆိုတာ CD4 အရေအတွင်းနဲ့တိုင်းတာလဲဒါအခုလူတိုင်းသိပါတယ်ပုံမှန် CD4 က450ရာနေ1600လောက်ရှိတယ်ပေါ့နော်ဒီကုပမီလီမီတာမှာအာပြဿနာဘာလဲဆိုတော့တစ်ခါတစ်ခါကြာရင်ကိုသိတဲ့အချိန်ဟာတိတ်နောက်ကြာနေတယ်ကိုကနေကောင်းနေတယ်လို့ထင်ပေမယ့်ဟိုကျန်းမာရေးစစ်ဆေးလို့ပဲဖြစ်ဖြစ်သုံးမို့နေထိုင်မကောင်းတဲ့အချိန်လေးမှာပဲသွားပြီးစစ်ဆေးလိုက်တဲ့အခါဒီ CD4 အရေအတွင်းဟာတိတိသာသာကြီးနည်းနေတယ်ဥပမာဆိုပါစို့20 30ဖြစ်နေတယ်ကြည့်လိုက်ရင်တော့အကောင်းကြီးလိုပဲကြည့်လိုက်ရင်တော့လည်းနည်းနည်းပါးပါးဖြားတာလိုပဲအဲ့ဒီအချိန်ခါမှာစကုမယ်ဆိုလို့ရှင်သူ့ CD4 count ပေါ့ CD4 အရေအတွက်ကပုံမှန်အထိကိုဘယ်လိုမှပြန်မရောက်နိုင်ဘူးအဲ့တော့ဥပမာသူ့ကို
30 อ่ะนี่สากุไล่มั้ยဆိုလို့ရှင်အလွန်ဆုံးတက်200ပဲတဘောอ่ะတချို့ဆို200အထိတော့မတက်ဘူးအဲ့တော့ဆိုလိုရာကဆေးတောက်လိုက်ုံနဲ့မပြီးသွားဘူး तू อ่ะ तू อ่ะတိတ်နောက်ကျနေတယ်အဲ့တော့အရေးကြီးတာဟာကျွန်တော်တို့ဒီနေရာမှာ HIV ပိုရှိနေပြီဆိုလို့ရှင်ကျွန်တော်တို့တိတိချင်းအစောကြီးမှာစပြီးတော့တောက်နိုင်မှာစောစောကပြောတဲ့ပုံမှန်သက်တမ်းဆိုတာကိုရမှာပါဆိုလိုရာကနေကောင်းနေတဲ့အချိန်မှာ HIV ရှိပြီဆိုတာကိုတိတိချင်းစေကုမှသာလျှင်ကျွန်တော်တို့ကပုံမှန်သက်တမ်းဆိုတာရနိုင်မှာဖြစ်ပါတယ်အဲ့တော့ဘယ်လိုလုပ်သိမလဲဘာဖြစ်လို့လဲဆိုတော့ HIV ဆိုတာကိုယ်ခန္ဓာထဲမှာ၄-၅ဆင့်နှင့်ယောဂလက္ခဏာမပေါ်ဘဲနေနေတာ우အဲ့တခုပဲရှိတာပေါ့နော်ကိုယ့်ဟာကိုမသင်္ကာလို့ရှိရင်စစ်ကြည့်ုံပဲရှိတယ်အဲ့ဒါဆိုစောစောစီစီသိမယ်သုံးမဟုတ်ကျန်းမာရေးစစ်ဆေးတဲ့အခါမှာ check up လုပ်တယ်ပေါ့နော်အဲ့ဒီအခါမှာထည့်ပြီးတော့စစ်ဆေးကြည့်မယ်ဆိုလို့ရှိရင်ကျွန်တော်စောစောစီသိနိုင်တယ်ကျွန်တော်ကတော့အကြံပြုချင်တာဒီနေ့ဒီရက်မှာအထူးသဖြင့်ကျွန်တော်တို့အခုဆိုလူတိုင်းသိတယ်စီပိုးပေါ့နော် HCV Hepatitis C virus စီပိုးဆိုလို့ရှိရင်ကုလိုပြောင်းနေပြီဆေးသုံးလပဲတောက်ရတယ်ကုလိုပြောင်းနိုင်တယ်အရင်တော့ကသူကအသေးကင်ဆာအထိဖြစ်နိုင်တယ်ကုတဲ့ဆေးမရှိဘူးကုတဲ့ဆေးပေါ်လာတာတော့မှထိုးဆေးတွေသုံးရတယ်သိန်း100 200ကျော်ကုန်ရတယ်အဲ့တော့စီပိုးဆိုပါဆိုအခုဆိုလူတိုင်းစစ်ဖို့လိုတယ်ဘီပိုးလည်းဒီလိုပါပဲကျွန်တော်တို့ကဘီပိုးဟာရှိနေမှမသိဘူးကျွန်တော်တို့နိုင်ငံမှာလူဦးရေ800ခန့်တုန်းကနေ1000ခန့်တုန်းလောက်ထိကဘီပိုးရှိနေတယ်ရှိမှမသိကြဘူးအခုဆိုရင်ဆေးရှိတယ်ကျွန်တော်တို့ဆေးတောက်နေလို့ရှင်ဘီပိုးကမပြန့်တော့ဘူးသဘောကယောဂဆက်မဖြစ်တော့အဲ့တော့ဒီ HIV ပိုးဘီပိုးစီပိုးဆိုတာကျန်းမာရေးစစ်ဆေးတဲ့အခါမှာစစ်ဆေးတဲ့နဲ့နောက်ကိုဟောက်ကိုများလဲမတင်ငါဖြစ်လို့ရှင်လဲအချိန်မီစစ်ဆေးတဲ့နဲ့စောစောတိလေလေကောင်းလေပဲဘာဖြစ်လို့လဲဆိုတော့စောစောတင်ဒီ HIV ပိုးဆိုတာကိုခန္ဓာထဲဝင်သွားပြီးလို့ရှိရင်သူကခိုအောင်းနေတဲ့နေရာတွေရှိတယ်။အင်္ဂလိပ်လိုတော့ reservoir လို့ခေါ်တာပေါ့နော်။သူပုံးနေတဲ့နေရာတွေရှိတယ်အများကြီး။ကျွန်တော်တို့ဒီနေရာတွေကိုဆေးရမရောက်နိုင်ဘူးသဘောက။အဲ့တော့စောစောစီးစီးဆိုသူတို့ခိုအောင်းနေတဲ့နေရာတွေကနဲနေတယ်။ကုသရပိုလွယ်တယ်။နောက်ကျသွားလို့ရှိရင်ဒီခိုအောင်းနေတဲ့နေရာတွေကပိုများနေတယ်။ဆေးမထိနိုင်တဲ့နေရာတွေပေါ့နော်။အဲ့ဒါတွေကများနေတယ်။ကုရတာခက်တယ်။နောက်ကျရင်တိတ်နောက်ကျလို့ရှိရင်ကျွန်တော်တို့ကပုံမှန် CD4 ပုံမှန်ခုခံဆွမ်းအားကိုပြန်မရနိုင်ဘူး။တိတ်နောက်ကြလို့ရှိရင်ဥပမာ CD4 20 30လောက်နဲ့ရောင်းရင်ကောင်းတော့ကတော့ကောင်းနေတယ်ဖြစ်နေတဲ့အခါကျမှအကြီးအကျယ်ဖြစ်လာကုသရတာတော်တော်လေးခက်ခဲတဲ့အခြေအနေရှိတယ်။ဆိုတော့ကျွန်တော်တို့ကပြောတာကပုံမှန်သက်တမ်းလို့ပြောတာဒါပေမဲ့စောစောစီးစီးကုနိုင်မှအဲ့တော့ကျွန်တော်တို့ကဒီဖြစ်နိုင်ခြေရှိတဲ့လူတွေကိုသွေးစစ်နိုင်လေးလေးကိုယ့်ဟာကိုယ်သွေးအစစ်ခံနိုင်လေးလေးကျွန်တော်တို့ကစောစောစီးစီးကုနိုင်လေးလေးရလက်ကပိုကောင်းတဲ့အခြေအနေမှာရှိတယ်။အဲ့တော့ကျွန်တော်တို့ကအခု ARD ဆေးတွေကိုပေးတယ်။ကျွန်တော်တို့ကအခုအခမဲ့ကုသပေးနေတယ်။ကြဲကြဲပြတ်ပြတ်အောင်တနိုင်ငံလုံးမှာပေးနေတယ်။ဘာဖြစ်လို့ဆရာတို့ကခဏခဏပြန်ခေါ်နေရတာလဲ။နော်ဆိုလိုတာခေါ်ပြန်ပြီ။သွားပြပြီဆိုတစ်ခေါက်ခေါ်တယ်၊နှစ်ခေါက်ခေါ်တယ်၊သုံးခေါက်ခေါ်တယ်၊ဆေးမပေးနိုင်သေးဘူး။လူနာကဆေးတောက်ချင်တာလေ။ပြီးတဲ့အခါကျတော့မှခေါ်ပြန်ပြီ3လတခါသူ့ရုပ်တခါပြန်စစ်ပြန်ပြီး3လတခါ6လတခါတစ်ချိန်လုံးခေါ်ဆင့်နိုင်တယ်ကျွန်တော်လူနာတွေကမေးတယ်เนาะဆရာရဲ့တဲ့ကျွန်တော်တခါတည်းဆေးတွေသာအပီးပေးလိုက်ပါကျွန်တော်နေပြန်တော့မယ်ကျွန်တော်တစ်နှစ်စာဝယ်ပြီးပြန်မယ်ဆိုပြီးပြောတော့ကျွန်တော်ကမပေးနိုင်ဘူးလို့ပြောတော့အဲ့ဒီမှာတော်တော်လေးနားမလည်ဘူးပေါ့เนาะဘာဖြစ်လို့မပေးနိုင်လဲသူ့ဟာသူဝယ်တော့မယ်ဒါမျိုးလေးတွေရှိလာမချာခဏကျွန်တော်မေးခံဘာဖြစ်လို့ခဏခဏပြန်ခေါ်နေရတာလဲဆိုတာလေးနည်းနည်းရှင်းပြပါဦးစီဖမ်caring for well-being.